မင်္ဂလာပါကျွန်တော်မိတ်ဆွေများမိတ်ဆွေများအားလုံးကိုကျွန်တော်ပြည်ဦးလင်းမြို့လေးရဲ့အထင်ကရနေရာလေးတစ်ခုကနေပြီးတော့မှကြိုဆိုလိုက်ပါရစေဗျ။အဲ့တော့ကျွန်တော်အခုမိတ်ဆက်ပေးမယ့်နေရာလေးကကျွန်တော်ပြည်ဦးလင်းမြို့ရဲ့ကန်တော်လေးကိုအဲကျွန်တော်အနေနဲ့ရောက်ရှိနေရဗျ။အဲ့တော့ကျွန်တော်ပြည်ဦးလင်းမြို့ရဲ့ကန်တော်လေးကကျွန်တော်ဒီရဲ့ပါဝင်ခြင်းမှာဘာတွေရှိနေရလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်အနေနဲ့အနည်းငယ်ရှင်းပြပေးမယ်ဗျ။အော်ကျွန်တော်ပြည်ဦးလင်းမြို့ရဲ့ကန်တော်လေးမှာကျွန်တော်တို့ fee ဆိုတဲ့စားတောက်ဆိုင်ရှိတယ်။အဲပြီးသွားရင်ကျွန်တော်တို့ Friday တို့ရွှေတိုင်ပေတို့နောက်တစ်ခုနေနဲ့ကျွန်တော်တို့ The Dash တို့အဲ hotel အနေနဲ့လဲစုံလင်သွားတည်ရှိပြီးတော့မှကျွန်တော်ပြည်ဦးလင်းမြို့ကိုရောက်ရင်အဲမဝင်မဖြစ်နေရာလေးဖြစ်တယ်။ကျွန်တော်တို့ဘန်းတော်ဝင် coffee ဆိုင်လေးလည်းတည်ရှိနေသေးတယ်ဗျ။အဲ့တော့ဆိုလိုချင်တဲ့အဓိပ္ပာယ်တကူကကျွန်တော်ပြည်ဦးလင်းမြို့မှာကျွန်တော်တို့ရာသီဥတုရရောကျွန်တော်ချမ်းမာရေးရောနေဖို့ထိုင်ဖို့အဆင်ပြေပြီးတော့မှကျွန်တော်ပြည်ဦးလင်းမြို့ရဲ့ကန်တော်လေးရဲ့ဘေးမှာနေကြပါတယ်ဆိုတော့လူချင်းမင်းများအတွက်ကိုကျွန်တော်အနေနဲ့ရွယ်ပြီးတော့မှတင်ပေးခြင်းဖြစ်တယ်ဗျ။အဲ့တော့ကျွန်တော်ဒီအခုမိတ်ဆွေတို့မြေတွေ့နေရတဲ့ဒီလမ်းလေးအောင်ဆိုရင်ညနေစောင်းဆိုရင်အဲကျွန်တော်ကန်မောင်မှာကျွန်တော်မိသားစုလိုက်ကျမ်းမာရေးရလမ်းလျှောက်ကြတာရှိတယ်။နောက်တစ်ခုအနေနဲ့ကျွန်တော်ဇုံတွဲတွေလမ်းလျှောက်ကြပြီးတော့မှတကယ်ကိုကျမ်းမာရေးရအရန်ကိုကောင်းမွန်ပြီးတော့မှနေလို့ထိုင်လို့သင့်တဲ့ပဝင်းညင်ကောင်းလေးတစ်ခုဆိုပြီးတော့မှကျွန်တော်မိတ်ဆွေများကိုအနည်းငယ်ညွှန်ပြရသေးဗျ။အဲ့တော့ကျွန်တော်မိတ်ဆွေတို့ဟိုးရှိမှမြင်တွေ့နေရတဲ့နေရာကတော့ကျွန်တော်ပြည်ဦးလင်းမြို့ရဲ့ကန်တော်ကြီးမျော်စင်ဗျ။အဲ့တော့နေရာနေထားရာအားသာချက်အများကြီးရှိပြီးတော့မှကျွန်တော်တို့အဲမြေနေထားရာဈေးနှုန်းကိုအသင့်တင့်သောဈေးနှုန်းလေးမဲ့ရရှိပိုင်ဆိုင်မဲ့မြေနေရာလေးတစ်ခုကိုကျွန်တော်အနေနဲ့မိတ်ဆက်ပေးပြသည်ဗျ။အဲ့တော့ကျွန်တော်ဒီရဲ့ရက်ွက်ကို VVIP ရက်ွက်လို့လည်းဆိုကြတယ်ဗျ။ဆိုလိုချင်တဲ့အဓိပ္ပာယ်တကူကတကယ်ကိုကောင်းမွန်ပြီးတော့မှနေလို့ထိုင်လို့အင်မတန်မှသင့်တော်တဲ့နေရာလေးတစ်ခုဆိုပြီးတော့မှညွှန်းဆိုပြရသည်ဗျ။အဲ့တော့ကျွန်တော်ပြည်ဦးလင်းမြို့ရဲ့တကယ်ဦးထင်ကြီးရစားတောက်ဆိုင်တို့နောက်တစ်ခုအနေနဲ့ဟိုတယ်တို့ဆေးရုံဆေးကန်းတို့ကိုကျွန်တော်ဒီရဲ့ကွင်းရနေပြီးတော့မှလမ်းလျှောက်လို့သွားလို့ရတဲ့နေရာနေထားလေးတစ်ခုဖြစ်နေရတော့ကျွန်တော်မိတ်ဆွေများကိုကျွန်တော်အနေနဲ့မိတ်ဆက်နေခြင်းဖြစ်တယ်ဗျ။အဲ့တော့ကျွန်တော်ဒီရဲ့ပိုင်းလောလောလတ်လတ်ကိုကျွန်တော်အနေနဲ့ကျွန်တော်ဒီမှာပေ60 80အဲ4800 square feet ကိုကျွန်တော်အဆောက်အဦအပါလေးကိုအဲကျွန်တော်အနေနဲ့ကျွန်တော်တို့36500နဲ့အယောင်းွယ်ပြုလုပ်ပေးခဲ့တယ်ဗျ။အဲ့တော့ဆိုလိုချင်တဲ့အဓိပ္ပာယ်တကူကမြေသေးရောနေရာနေထားရောအားသာချက်ရှိတဲ့ကျွန်တော်ပတ်ဝန်းကျင်ခေါင်းလေးမှာနေထိုင်ကြပါလေဆိုတဲ့လူကြီးမင်းများတို့အဆင်ပြေပြီးတင့်တင့်လို့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုရိုက်ကူးပြီးတော့မှတင်ပေးခြင်းဖြစ်တယ်ဗျ။အဲ့တော့အခုမိတ်ဆွေများကိုကျွန်တော်အနေနဲ့မိတ်ဆက်ပေးမယ်ဆိုတဲ့ကျွန်တော်ခြံဝင်းရဲ့အကျယ်အနေနဲ့မျက်နှာဝင်း P90 ရှင်းတော့ကျွန်တော်တို့ PDR ဆိုတဲ့အတွက် square feet အနေနဲ့ကျွန်တော်တို့9000 square feet ရှိပြီးတော့မှအဲကျွန်တော်မိတ်ဆွေများတို့အဆောက်အဦကိုစိတ်တိုင်းကြစောက်လို့သူများတို့ကိုရည်ရွယ်ပြီးတော့မှကျွန်တော်ရဲ့ဒီဗီဒီယိုလေးကိုတင်ပေးခြင်းဖြစ်တယ်ဗျ။အဲ့တော့အခုမိတ်ဆွေတို့မြင်တွေ့နေရတဲ့အတိုင်းကျွန်တော်ကန်တော်လေးဘောင်ကပဲလာလာကန်တော်ကြီးဘောင်ကပဲလာလာကျွန်တော်ပန်းတော်ဝင်စားတောက်ဆိုင်ဘေးလမ်းနေပြီးရောပဲချိုးလာလာအဆင်ပြေပြီးတော့မှရောက်ရှိမယ်နေရာနေထားလေးဗျ။အဲ့တော့ကျွန်တော်အခုမိတ်ဆွေများကိုကျွန်တော်အနေနဲ့မိတ်ဆက်ပေးရဲဆိုတော့ကျွန်တော်တို့ခြံဝင်းလေးကိုရောက်ရှိပါပြီ။အဲ့တော့ကျွန်တော်ကန်တော်လေးဘောင်ကတွေ့မယ်ဆိုရင်တော့3မိနစ်တသာပဲကွာဝေးတဲ့နေရာနေထားလေးပါ။အဲ့တော့ခုမိတ်ဆွေတို့ဘေးကအဆောက်အဦဆိုလဲအဆောက်အဦအပါဆိုရင်အဲကျွန်တော်တို့ပြီးစီးသွားမယ်ဆိုရင်3000အထက်လောက်ပါတည်ရှိနေတယ်ဗျ။အဲ့တော့ခုမိတ်ဆွေများကိုကျွန်တော်မိတ်ဆက်ပေးနေတယ်ကျွန်တော်မျက်နှာဝင်းပေ90ရှေးနောက်ကျွန်တော်တို့ပေ100ကိုဂရံမြေကူမှလူချင်းပါတယ်ဆိုတဲ့လူကြီးမင်းများအနေနဲ့ကျွန်တော်ရဲ့ဒီမြေကွက်လေးကိုကြီးစုပြီးလို့စိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ Master Set အင်ဂျင်မြေကိုဆက်သွယ်ပေးပါ။အဲ့တော့ဈေးနှုန်းနေနဲ့ကမျက်နှာပွင့် P90 ရှင်းအောင် PDR မှာခေါ်ထားတဲ့ဈေးနှုန်းနေနဲ့အသိန်း3000ပဲခေါ်ထားရဗျတကယ်ဦးမထင်ထားလောက်အောင်တန်နေတဲ့ဈေးရန်လေးတစ်ခုဖြစ်နေရတဲ့အတွက်မိတ်ဆက်နေခြင်းဖြစ်တယ်ဗျ။အဲ့တော့ကျွန်တော်ဒီဗီဒီယိုကို Like and Share ပြုလုပ်ပေးတဲ့မိတ်ဆွေများအားလုံးကိုလည်းကျေးဇူးအထူးတင်ရှိပါတယ်ဗျ။နေရာနေထားရဒီရဲ့ကွေးရဲ့နောက်မှာလည်းကျွန်တော်တို့ပြည်ဦးလင်းမြို့ရဲ့ကောက်ကွင်းဆိုပြီးတော့မှတည်ရှိနေတယ်ဗျ။အဲ့တော့လမ်းနေထားရလဲအာသာချက်အများကြီးရှိတယ်။ပတ်ဝန်းကျင်နေထားရလဲအာသာချက်အများကြီးရှိတဲ့နေရာဖြစ်နေတဲ့အတွက်မိတ်ဆက်နေခြင်းဖြစ်တယ်ဗျ။အဲ့တော့ကျွန်တော်ဂရံမြူမှခိုင်ခိုင်မာမာနဲ့လူချင်းပါတယ်ဆိုတဲ့လူကြီးမင်းများအတွက်အရန်ကိုအဆင်ပြေပြီးတင်းတင်းပါတယ်။အဲ့တော့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျ။